မြို့သားစာပေစုကဗျာအတွက်ရွေးချယ်ရမှာအကောင်းဆုံးကဗျာစုကိုရွေးချယ်ဖို့အတွက်စုရွေးချယ်ရေးအဖွဲ့တွေကြားသဘောထားကွဲလဲမှုတွေရှိနေပါတယ်ဒီသတင်းကိုအောင်သူကပေးပို့ထားပါတယ်ရှင်2016ခုနှစ်အတွက်မြို့သားစာပေစုကဗျာအတွက်စုရွေးချယ်ရမှာကနဝင်းကဗျာနဲ့မော်ဒန်ကဗျာတွေကိုစုတစုစီပေးဖို့တင်ပြခဲ့တာတွေရှိတယ်လို့ကဗျာစုအတွက်စုတစုတွေကိုပေးဖို့တင်ပြခဲ့ကြတာတွေရှိပါတယ်အမျိုးသားစာပေစုရွေးချယ်ရေးအဖွဲ့ကဧပြီလ28ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးမှာတော့ဒီကိစ္စနဲ့ပတ်သက်ပြီးမဲခွဲဆုံးဖြတ်မှုတွေပြုလုပ်ခဲ့ရမှာကဗျာစုအတွက်စုတစုတွေပဲပေးဖို့တင်ပြခဲ့တဲ့သူတွေကအနိုင်ရရှိခဲ့ပါတယ်ကဗျာအတွက်စုပေးတဲ့အခါမှာကနဝင်းကဗျာအတွက်တစုမော်ဒန်ကဗျာအတွက်တစုပေးဖို့မလိုဘူးလို့စုရွေးချယ်ရေးအဖွဲ့ဝင်တဦးကပြောပါတယ်မြို့သားစာပေစုဆိုတာဒီအကောင်းဆုံးစုတစုဒီဗာရာယာနဲ့ဆိုင်ပြီးတော့အကောင်းဆုံးစုတစုကိုပဲရွေးတာလို့အဲ့တော့ဒီကြပြားနဲ့ပတ်သက်ရင်တော့တမျိုးတည်းပဲเนาะဟိုစဉ်းစားဖို့လိုမယ်ထင်ပါတယ်တော့မော်ဒန်ရုပ်ဟိုလားတစုเนาะရှေးအောင်အာကန်နဝင်ပေါ့ဗျာကြပြားစုစုနှစ်စုခွဲဖို့တော့လိုမယ်မထင်ပါဘူးအမျိုးသားစာပေစုရွေးချယ်ရေးကဗျာအဖွဲ့ခေါင်းဆောင်ကတော့ကနဝင်းကဗျာနဲ့မော်ဒန်ကဗျာနှစ်ခုအတွက်စုတစုတည်းပေးလို့ရွေးချယ်ရေးအဖွဲ့ကနေနှုတ်ထွက်ခဲ့တာလို့ DWP ကပြောပါတယ်အခုတစုတည်းဖြစ်လာပြီဆိုတဲ့အခါကျတော့နော်အဲ့ဒီနှစ်ခုကိုရှင်ပြီးတော့နောက်ဆုံးဆုံးပြရတယ်ဆုံးပြတဲ့အချိန်မှာထပ်ပြောမယ်ဆိုလို့ရှိရင်ဒုတိယအချက်ကမော်ဒန်ကဗျာနဲ့ပတ်သက်လို့အချက်လက်တွေနော်စီကံနေသတ်မှတ်ချက်တွေရှားနားမလဲအဲ့တော့ခေါင်းဆောင်တယောက်အနေနဲ့နားမလဲလို့မရတဲ့ကိစ္စအဲ့ဒီအတွက်အဲ့ဒီနှစ်ခုအတွက်ရှာထက်ကြပြာအတွက်စုတစုတည်းရွေးချယ်မှာဖြစ်လို့စုရွေးချယ်ရေးအတွက်ကဏ္ဍလိုက်ကျွမ်းကျင်တဲ့သူတွေကိုအဖွဲ့ခေါင်းဆောင်နေရာပေးထားတဲ့အပြင်ကြပြာနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ပညာရှင်တွေလည်းထည့်သွင်းထားတယ်လို့စုရွေးချယ်ရေးအဖွဲ့ကပြောပါတယ်။ဒါကြောင့်အကောင်းဆုံးကြပြာစုတစုကိုရွေးချယ်မှာဖြစ်တယ်လို့စုရွေးချယ်ရေးအဖွဲ့အသွင်ရင်မှုကပြောပါတယ်။အထက်ကနားလည်မှုတွေ့နေတာကဖြစ်ပေါ်ကြပြာကိုပေးခြင်းလို့ဒီလိုတစုရဲ့ပေးရဆိုတာတန်ခွက်လာတယ်တကယ်တော့ဒါကတော့မဟုတ်ပါဘူးကျွန်တော်တို့ကစစ်ပကပြလုံးဝအစိမ်းစားမခံရတဲ့အတွက်မူဝါဒတွေဖြည့်ရှော့တဲ့ခါမှာအလိုလိုအကျုံးဝင်သွားတာပါအလိုအကျုံးဝင်သွားတဲ့ခါမှာဒီဟာကိုထည့်သွင်းစဉ်းစားလာတဲ့သဘောပါအဲ့တော့ဘယ်ကဗျာကိုပြီးမယ်ဆိုတာကျွန်တော်ထင်တယ်ခစ်ပကပြကောင်းနေဆိုရင်ခစ်ပကပြရမယ်ဒါမှမဟုတ်ဘူးလေအစိမ်းအလားကဗျာကောင်းနေဆိုရင်အစိမ်းအလားကဗျာလည်းရမှာပါဒါအတွက်ကတော့ကျွန်တော်တို့ကမှတန်တရားမရှိပါဘူးကျွန်တော်တို့ဒီဖွဲ့စည်းထားတဲ့အဖွဲ့ပေါ်မှာလည်းရုံကြီးနဲ့ကျွန်တော်တို့ရှိပါတယ်2016ခုနှစ်အတွက်မြို့သားစာပေစုကဗျာအတွက်ထွက်ရှိခဲ့တဲ့စာအုပ်200ကျော်လောက်ရှိပေမဲ့စုရွေးချယ်ရေးအဖွဲ့ကစုစည်းထားတဲ့စာအုပ်က50လောက်ပဲရှိပါသေးတယ်။တနည်းအတွင်းထွက်ရှိခဲ့တဲ့စာအုပ်တွေကအမျိုးသားစာပေစုအတွက်အကျုံးဝင်တဲ့စာအုပ်တွေကိုသာရွေးချယ်သွားမှာဖြစ်တဲ့အပြင်အမျိုးသားစာပေစုရွေးချယ်ရေးကဗျာအဖွဲ့ခေါင်းဆောင်နှုတ်ထက်သွားတဲ့အတွက်ကြောင့်အဲ့ဒီနေရာအတွက်ပြန်လည်ရွေးချယ်မှုတွေပြုလုပ်မှာလည်းဖြစ်ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။